Pongo data pack တွေရနိုင်ပါပြီ။ပိုကောင်းပိုတန်ပြီးရွေးချယ်စရာအများကြီးနဲ့ Pongo data တွေကိုအနည်းဆုံး999ကျပ်ကစပြီးဝယ်နိုင်နေတော့ကန့်သတ်ချက်မရှိသုံးနိုင်တဲ့အပြင်နောက်လာအထိတည်သွားလို့ရလို့မသုံးပြတဲ့ data တွေမဆုံးရှုံးတော့ဘူးပေါ့။အခုပဲ *140# ကိုခေါ်ဆိုပါ။ပုံငွေဖြစ်လိုက်တာနဲ့ Facebook, Viber, Bitdo, Urido ချင်းချင်းဖုန်းခေါ်ဆိုခြင်းတို့လည်းအခမဲ့သုံးလို့ရတယ်ဆိုတာမမေ့နဲ့နော်။*550# ကိုခေါ်ဆိုပြီးစည်းရင်းသွင်းလိုက်ပါ။လူသားတွေအနေနဲ့ဘဝမှာကိုဖြစ်ချင်တဲ့ရည်မှန်းချက်တွေကိုရှောက်လန်းနိုင်ဖို့ကျန်းမာရေးဟာအရေးကြီးပါတယ်။ခန္ဓာကိုယ်ကျန်းမာကြံ့ခိုင်ရေးဟာအရေးကြီးတယ်လို့စိတ်ကျန်းမာရေးကလည်းအမတန်အရေးပါလာပါတယ်။ပုံမှန်လူကောင်းတွေအနေနဲ့စိတ်ကျန်းမာရေးနဲ့ပတ်သက်တဲ့ဘဝတုတ္တရတွေနေပါကြတယ်လို့စိတ်ကျန်းမာရေးမကောင်းသူတွေကိုဘယ်လိုပြုစုဆောင်ရှောက်ရမလဲဆိုတာတွေလည်းအသိနေကြပါတယ်။ဧပြီ29ရက်နေ့ကတော့စိတ်ကျန်းမာရေးစောင့်ရှောက်မှုနဲ့ပတ်သက်တဲ့ဟောပြောပွဲတစ်ခုကိုရွှေလာမင်းအထွေထွေယောဂါကူဆေးရုံမှာပြုလုပ်ခဲ့ကြပါတယ်။လူတစ်ယောက်ရဲ့ဘဝမှာဒီစိတ်ပေါ့နော်ဒီစိတ်ပိုင်းဆိုင်ရာလို့ပဲပြောပြောဒီကျန်းမာရေးလို့ပဲပြောပြောပေါ့နော်အဲ့ကဏ္ဍနေ့စဉ်နဲ့အမျှပါနေတယ်ဆိုတော့သူတို့ဘက်မှာလည်းသူတို့ရဲ့အတွေ့အကြုံတွေအများကြီးရှိတယ်ဆိုတော့ကျမတို့ကဒီဆွေးနွေးပွဲကနေပြီးတော့အပြန်အလှန်ဖလှယ်ခြင်းအဖြစ်သူတို့ဟာသူတို့နဲ့သက်ဆိုင်ရာဘာမို့သူတို့ရဲ့အတွေ့အကြုံတွေကိုဝေမျှမယ်ဆွေးနွေးခြင်းအဖြစ်နော်ဘလို့ပဲဖြစ်ဖြစ်ကျမတို့ဟာကောင်းမွန်တဲ့ပေါ့နော်ဒီအတွေ့အကြုံဖလှယ်မှုတော်လကောင်းကောင်းမွန်တဲ့နားလည်မှုတစ်ခုတော်လကောင်းကောင်းမွန်တဲ့တည်င်းအဲ့ပေါ့နော်တစ်ခုတော်လကောင်းနော်တစ်ခုခုသဘောပေါက်သွားတာမျိုးပေါ့နော်ဆိုတော့ကိုယ့်အတွက်ပေါ့နော်ကျမပြောချင်တာကတော့ကောင်းတဲ့ရလက်တစ်ခုပဲချိန်တည်ထွက်မယ်ဆိုတာယုံကြည်ပါဒီဟောပြောဝင်မှာဆံဝင်ကြီးတွေကိုယ်တိုင်တက်ရောက်ပြီးဥဆောင်ဆွေးနွေးပေးခဲ့တယ်လို့စိတ်ကျမ်းမာရေးနဲ့ပတ်သက်တာတွေကိုအဓိကပြောဆိုခဲ့ကြတာပါဒီပွဲကျင်းပတဲ့ရည်ရွယ်ချက်ကိုလည်းဆေးရုံအုပ်ကြီးဒေါက်တာတင်ညိုညိုလက်ကအခုလိုရှင်းပြခဲ့ပါတယ်အဲစိတ်ကျမ်းမာရေးဆိုတဲ့ဥစ္စာကလူတွေကဒီစိတ်ကျမ်းမာရေးကဘာလဲဆိုတာကိုသိတဲ့နဲ့ပူရဘူးတကြလေရတဲ့နဲ့ဘာလို့လဲဆိုတော့ဘူးတကြမရပင်နဲ့ဆိုလို့ရှိရင်ဆွတ်ဆလို့ရှိရင်ပြောကားနဲ့ကုတဲ့အခါမှာမဖြစ်တင်တာဖြစ်သွားတာလို့ပေါ့နော်တကယ်တက်တဲ့နားလေတဲ့ဆရာဝန်တွေနဲ့မကုရပင်နဲ့တက်ရောက်တာပေါ့နော်ပြောကားစံတန်တွေကုကြရတယ်ဒီခက်အထစ်ကိုကျွန်တော်တွေ့ရတုံးလေလေအဲ့ဒါကြောင့်မို့ကျွန်တော်တို့ကလူတွေလည်းစိတ်ပန်းစင်အောင်ကျမမဟုတ်ဘူးဘယ်လိုဆောင်ရှောက်ရမလဲဒီလိုများကုမှဖြစ်တယ်ဆိုလို့ရှိရင်ဘယ်လိုဘယ်ညာမျိုးမှရနိုင်တယ်ဆိုတာကိုအချိန်မီကုတာနိုင်ရင်သူတို့လည်းဘူးတကြရရှိအောင်ကျွန်တော်တို့ရည်ရတာပါဟောပြောဝဲလာရောက်နားထောင်တဲ့မတ်မမော်အောင်ကတော့ဒီပွဲကနေတဆင့်စိတ်ချမ်းမာရေးနဲ့ပတ်သက်တဲ့ဘဝတုဒ္ဒရရခဲ့လို့ကျင့်နေနေပါတယ်ဘယ်သူအပြင်ရင်းရဲ့မာဒီစိတ်ချမ်းမာရေးနဲ့ပတ်သက်လာတဲ့လူနာတယောက်ရှိပြီဆိုရှင်ဟိုအဝေးကြီးသွားဆက်မှုတော့ဝေးကြီးဆုံးဆုံးကွာသားကြီးသွားမယ်အဝေးကြီးသွားမယ်အဲ့ဒါလိုကားတန်းလိုသွားခုလိုဒီလိုရှင်လာမင်းမအဓိကရှိတယ်ဆိုတော့အလွယ်တကူလည်းလဲလာပြီးတော့ကုသမှုခံလို့ရတဲ့အတွက်အဲ့ဒီအကျိုးကျေးဇူးတွေရပါတယ်ဝမ်းလည်းတာပါတယ်ခုလိုမျိုးပဲဒီထက်ပြောရတော့တော့တူတူစတေဘေးကောင်းတဲ့ဆရာဝန်ဆရာဝန်ကြီးဟိုယောဂတိုင်းယောဂတိုင်းမှာပတ်ဖို့ပေးနိုင်မဲ့ဆရာဝန်ကြီးတွေအထက်မကဒီရွှေလာမင်းရဲ့မုတ်တိပြစေယုံစေကံလေးမှာလဲအကုန်လုံးပို့ပြီးတော့တိတိယောက်လေးနဲ့ကုသမှုလေးလုပ်ပေးနိုင်ပါစေလို့ဆုတောင်းပေးပါတယ်